ခုတင်ဆက်ပေးမယ့်သတင်းကတော့တိလဝအထူးစီးပွားရေးဆောင်ပထမအဆင့်အတွက်ဂျပန်မြန်မာနှစ်နိုင်ငံ MOU လက်မှတ်ရေးထိုးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တိလဝအထူးစီးပွားရေးဆောင်ကိုပထမအဆင့်ဒုတိယအဆင့်တတိယအဆင့်ဆိုပြီးအကောင့်ထည့်ဖို့ဆောင်ရွက်ဖို့စီစဉ်ထားပြီးပထမအဆင့်အကောင့်ထည့်ဖို့အတွက်ဂျပန်မြန်မာနှစ်နိုင်ငံ MOU လက်မှတ်ကိုဒီနေ့မေလ25ရက်နေ့မှာမြန်မာအပြည်ပြည်ဆိုင်ရာစိတ်ကဲတိလဝ MITT မှာလက်မှတ်ရေးထိုးခဲ့ပါတယ်။ဒီလိုလက်မှတ်ရေးထိုးမှုကိုနိုင်ငံတော်သမ္မတရဲ့ဖိတ်ကြားချက်အရမနေ့ကမြန်မာနိုင်ငံကိုချစ်ကြည်ရေးခရီးအဖြစ်ရောက်ရှိနေတဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့ဂျပန်နိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေတက်ရောက်ခဲ့ပါတယ်။ဒါအပြင်မြန်မာဘက်မှဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးထေအောင်အမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနဒုတိယဝန်ကြီးဦးဆက်အောင်နဲ့စီးပွားရေးလုပ်ငန်းရှင်တွေတက်ရောက်ခဲ့ကြပါတယ်။တိလဝအထူးစီးပွားရေးဆောင်အကောင့်ထည့်ဖို့မှုကိုဂျပန်နိုင်ငံကပုဂ္ဂလိကကုမ္ပဏီ3ခုနဲ့မြန်မာနိုင်ငံမှာမြန်မာတိလဝအထူးစီးပွားရေးဆောင်ဖွံ့ဖြိုးမှုအများပိုင်းကုမ္ပဏီတို့ပူးပေါင်းအကောင့်ထည့်ဖို့အတွက်သဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်။ဂျပန်နိုင်ငံမှာ Mitsubishi, Marubeni, Sumitomo စတဲ့ကုမ္ပဏီ3ခုနဲ့မြန်မာနိုင်ငံကကုမ္ပဏီ6ခုပူးပေါင်းထားတဲ့အများပိုင်းကုမ္ပဏီမှာအကောင့်ထည့်ဖို့သွားမယ်လို့သိရပါတယ်။ပထမအဆင့်စီမံကိန်းမှာရင်းနှီးမြှုပ်နှံမယ်ငွေကြေးတွေတက်ချက်ချင်းရင်းနှီးမြှုပ်နှံရမယ်ငွေကြေးအပေါ်နှစ်နိုင်ငံအသီးသီးထည့်ဝင်ရမယ်အချိုးအစားတက်ချက်ချင်းစတဲ့လုပ်ငန်းစဉ်တွေပါဝင်ပါတယ်။ဒါအပြင်နှစ်နိုင်ငံမှာရှယ်ယာထည့်ဝင်မဲ့ရှယ်ယာရှင်တွေကိုရှယ်ယာရောင်းချပေးခြင်းရောင်းချပေးမဲ့ရှယ်ယာပမာဏစတာတွေလည်းပါဝင်မှာဖြစ်ပါတယ်။တိလဝအထူးစီးပွားရေးဆောင်အကောင့်ထည့်ဖို့အတွက်ဂျပန်နိုင်ငံကနေအတိုးနှုန်းနဲ့နှိရှိချင်းငွေနဲ့လိုအပ်တဲ့အခြေခံအဆောက်အုံတွေကိုတည်ဆောက်မှာဖြစ်ပါတယ်။ဒီနေ့နေ့လယ်ပိုင်းမှာတော့မြန်မာနိုင်ငံမှာ3ရက်ကြာနေထိုင်မဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့စီးပွားရေးလုပ်ငန်းရှင်တွေဟာတိလဝစိတ်ကဲအတွင်းကိုလှည့်လည်ကြည့်ရှုခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့နေ့လယ်2နာရီမှာမေးရဲကြုံစွာလမ်းမှာရှိတဲ့ UMFCCR အဆောက်အုံကိုရောက်ရှိကာပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံမှုကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေ UMFCCR ဥက္ကဋ္ဌဦးဝင်းအောင်နဲ့ပြည်တွင်းမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအများပြတက်ရောက်ခဲ့ပါတယ်ရှင်။ဟုတ်စားရလဲချက်ကုန်ကြည့်မကောင်းတော့ဘူး Vita Prime Plus မှာအမြင်တက်တွေကြွေးဝါးစွာပေါင်းလို့နိုင်စင်အစာချေစနစ်ကိုကောင်းမွန်စေပါတယ်ပုံမှန်တွေ့လျက်လှပလာပြီးတော့ညအိမ်ရောင်ဝန်ရံဒီတိုင်း Vita Prime Plus ကိုတောက်ပါ Brands Vita Prime Plus